လာပါဗျ။အဲကျွန်တော်နာမည်ကတော့ကောင်းခိုင်ဝင်းလို့ခေါ်ပါတယ်ဗျ။ဟုတ်ကဲ့။အဲကျွန်တော်ကတော့ဟိုဒီကားဗလာအာကစားသမားတယောက်ဖြစ်ပါတယ်။အဲတော့အာကစားသမားဆိုတော့အာကစားနဲ့ပတ်သက်တဲ့အစားအစာတွေကျွန်တော်တို့ကဟိုစားသောက်ရတာဖြစ်တယ်ဗျ။အဲတချို့ကလည်းအာကစားနဲ့ဆိုပြီးတော့ဒါကျွန်တော်တို့လွန်ခဲ့တဲ့ဟို50 60နှစ်လောက်ကပေါ့ဒီမြမလေးစဉ်ပေါ့စကန်ဝင်တော့ကတော့ဒီလိုမဟုတ်ဘူးဗျ။အဲ့တော့ဒါအာကစားသမားဆိုတာရေလုံးပြုတ်ပဲစားရမယ်။အဲ့လိုပဲကျွန်တော်လည်းအဲ့လိုပဲသိခဲ့တာပဲ။ဒါလားအဲ့တော့စားရတာတကယ်အရသာရှိတာအရသာလုံးဝမရှိဘူး။နော်အရသာမရှိတာလည်းဒီလိုပဲဖြစ်ချင်တဲ့စိတ်ဖြစ်ချင်တဲ့စန္ဒငါချန်ပီယံဖြစ်ရမယ်ငါနိုင်ငံတကာချန်ပီယံဖြစ်ရမယ်ငါမြဝပြည်ချန်ပီယံဖြစ်ရမယ်ဆိုတဲ့စိတ်နဲ့ပဲစားတော့လဲစားလို့ဝင်သွားတာပဲ။ဒါလည်းကောင်းတဲ့ကိစ္စပါပဲ။ဒါနဲ့အခုတဖြည်းဖြည်းနောက်ပိုင်းသိလာတာကျတော့အစားအစာဆိုတာအဲ့လိုစားမှခန္ဓာကိုယ်အတွက်အကောင်းကျိုးရှိတာမဟုတ်ဘူး။အဲ့တော့ဘယ်လိုပြင်ဆင်ပြီးတော့ဘယ်လိုစားကောက်အောင်လုပ်ကြမလဲဆိုတော့အဲကျွန်တော်တို့တဖြည်းဖြည်းနဲ့သိလာတဲ့အချိန်မှာဒါတော့ကျွန်တော်ဟိုတဖြည်းနဲ့တွေ့ကြုံလာအတွေ့အကြုံပေါ့နော်အဲ့လိုမချက်သားဆိုရင်ကျွန်တော်တို့ကရေလုံးမပြုတ်တော့ဘူးဒါဆိုရင်ကင်ထားရတာကင်ထားမှငရုကောင်းလေးတွေဖြူထားတယ်ပြီးလို့ရှိရင်ချက်သားမှုန်လေးနည်းနည်းပါးပါးတုပ်တယ်အဲ့လိုပေါ့အချင်းချက်သွန်အဲ့လိုလုပ်ပြီးတော့ကင်တယ်အဲ့လိုကင်ပြီးစားတယ်ပြီးတော့ယုံမတိတီဆိုလဲခိုးတော့ကဆိုပြုတ်စားတာအခုတော့ပြုတ်တော့မဟုတ်တော့ဘူးဟိုမှာအုတ်ကတ်စီလေးတုပ်ပြီးတော့ယုံမတိတီအဲ့လိုစားတယ်ပြီးတော့ဒါဆိုရင်မြန်းခွာရဲတုပ်ပေါ့မြန်းခွာရဲကဆေးပစ်လဲဝင်တယ်ကျွန်တော်လည်းကြိုက်တယ်အဲ့လိုစားတယ်ပြီးတော့ဟိုတော့ကစားခဲ့ဆိုချက်သားဆိုချက်သားတစ်ဖိတ်သားအမဲသားဆိုအမဲသားတစ်ဖိတ်သားအဲ့ဒါအပြုတ်အဲ့ဒါကောင်းစားလို့အခုတော့အဲ့လိုမဟုတ်တော့ချက်သားဆိုရင်50သားလောက်စားတယ်ငါးဆိုလဲငါး40 50သားလောက်ဒီမှာငရုတ်သီးစိမ့်လေးနဲ့တော့နန်းနန်းမင်းလေးနဲ့အဲ့လိုလေးတွေစားလို့ကောင်းအောင်ပဲချက်ပြုတ်လိုက်တော့ဒီမှာကျွန်တော်ဆရာဟိုပြုတ်စားချက်စားဆိုနှစ်မျိုးမှာစကားနည်းနည်းကွဲသွားတယ်ပြုတ်စားဆိုရင်ရေလုံးပြုတ်ချက်စားဆိုရင်စီပါရတယ်အဲ့လိုထင်နေကြတော့ဒါချက်တယ်ဒါနဲ့စီမပါဘူးစီမပါပဲချက်တာအဲ့လိုကျွန်တော်ဆီမှာချက်ပြီးဆိုရတဲ့စီထက်ရဆိုတဲ့အတိအရာလေအဲ့လိုဖြစ်နေပြုတ်မှသာစီမပါဘူးလို့ထင်တာမဟုတ်ဘူးဒါကချက်တယ်ဒါရင်းနဲ့စီမပါပဲချက်တယ်ကျန်တာအကုန်ပါတယ်စီပဲမပါစီတို့အချုံမုံတို့မပါတော့ဘောနော်အဲ့လိုအဲဒါကတော့အာကစားနဲ့တော့တိတ်မသက်ဆိုင်ဘူးထင်တယ်ကျွန်တော်ကြိုက်တာပဲကျွန်တော်ငွေသီးတောင်းဆိုလို့ပစုံချောင်းနေရလေအဲ့လိုအမြဲတမ်းစားတယ်ပြီးတော့အသေးရွက်အသေးနာတို့စရာလေးတွေပေါ့စားတယ်ဒါကတော့ဟိုအာဟာရဆောင်အောင်ပေါ့အဲအဲ့လိုအာဟာရဆောင်အောင်စားတယ်တကယ်ကျွန်တော်ပွင့်လင်းပြောတော့ဒီအစားတော့အာဟာရဗေဒအကြောင်းကျွန်တော်ကတကယ်နားလေလို့လားဆိုရင်ဟိုပြောရရင်တိတိကျကျနားမလဲကျွန်တော်ကကျွန်တော်ချင်းပြီးစားတယ်ကျွန်တော်ကဟိုမှာကျဲဥတလုံးမှာကယ်လိုရီဘယ်လောက်ပါတယ်အဲကျွန်တော်ကသိတာမဟုတ်စားဖတ်ထားလို့လားဟာကျဲဥတလုံးမှာကယ်လိုရီ80ပါဆိုကျွန်တော်ကသိတယ်အဲကျွန်တော်ဟိုဘယ်လိုကကိုယ်တိုင်ရှာတွေ့ထားတဲ့အရာမဟုတ်ဘူးဥမာဆိုပါဒီမှာကျွန်တော်စားတဲ့ချက်သားဒီချက်သား3ထုံးမှာကယ်လိုရီဘယ်လောက်ပါလဲကျွန်တော်မသိဘူးဒါဆိုရင်မသိဘဲနဲ့ကျွန်တော်ဘာလို့အဲ့ဒါစားလဲကျွန်တော်ရဲ့ခန္ဓာကိုယ်နဲ့ကျွန်တော်လိုက်ဖက်တာဒီတခါစားရင်ဒီလောက်ဆိုရင်ကျွန်တော်တွေလုံလောက်တယ်ဒီတဲ့ပိုစားရင်လည်းအဆင်မပြေဘူးဒီတဲ့ရှော်စားရင်လည်းအဆင်မပြေဘူးအဲ့တော့ကျွန်တော်ရဲ့တနေ့ဟိုတွေ့ကြုံလာခဲ့နှစ်ပေါင်း20 30လောက်တွေ့ကြုံလာတာကျွန်တော်ဒီနေ့အတွက်ဒီလောက်ပဲစားမယ်အဲ့လိုကယ်လိုရီကျွန်တော်မသိဘူးအဲ့ကျွန်တော်စားမယ်အစာပမာဏကိုတော့ကျွန်တော်သိတယ်เนาะအဲ့ဒါကြောင့်ပမာဏတွေကျွန်တော်ဒီလိုလေးတွေကျွန်တော်အဲ့လိုစားတာပေါ့ဒါတော့အခုဒါကျွန်တော်စားမှာဒါနေ့လည်စားပြောပါတော့ကျက်သားက50သားငါကတော့ဒါဗမာလိုပြောရင်တော့အစိတ်သားပေါ့25ကျက်သားပေါ့နော်အဲအသေးရွက်အသေးနားကတော့အဆင်ပြေတယ်လို့ပါပဲဒီနေ့ယုံမိသည်ဖြစ်ဖြစ်နောက်နေ့ကျရင်ပန်းမွင့်အဆင်ဖြစ်ရင်ဖြစ်တယ်အဲအဲ့လိုလေးစားတယ်အသားကလည်းအဲ့လိုပဲဟိုမှာဂူဒီနေ့ကျက်သားစားရင်နောက်နေ့ကျအမဲသားစားရင်စားတယ်ဟိုအသားကလည်းအစွဲတော့ကျွန်တော်မထားဒီလိုပဲအဆင်ပြေတာလေးတွေကိုကျွန်တော်တို့စားစားသွားတာဗျအေးမှန်းချေဆိုရင်တော့ကျွန်တော်တရက်ကိုတပိတ်တာခွဲပဲပြောပါတော့အဲ့လောက်တော့စားအတပိတ်သားကွယ်နှစ်ကြိမ်စားတာပေါ့ဟိုနေ့လေပိုင်း85ကျပ်သားလောက်ညပိုင်း85ကျပ်သားလောက်အဲကျွန်တော်ညပိုင်းလဲကျွန်တော်ကဒီလိုပုံစံမျိုးလောက်ပဲစားတယ်ဟိုအသားတာတူချင်းမတူတာဒီအလေးချိန်ပုံစံကတော့ဒီလိုပဲစားတာဗျအေးညစာကျွန်တော်တန်တန်းပိတ်မှစားရတယ်ဗျတန်တန်းပိတ်မှဆိုတော့ကျွန်တော်စားတဲ့အချိန်က9နာရီခွဲအဲ့လောက်မှကျွန်တော်စားရတာဗျတန်တန်းက9နာရီပိတ်တယ်ဆိုရင်ဒီမှာကစားသမားတွေကဟို9နာရီခွဲလောက်ထိတချို့မပြန်ကြဘူးမပြန်ကြရင်ကျွန်တော်လည်းအချိန်ဘိုက်ဆိုင်နားလည်းပေးကြပါလေကစားသမားတွေအော်ဆရာစားစားဟိုကျွန်တော်ကကစားကြတော့မယ်ဆိုရင်အဲ့လိုကစားသမားတွေတော်တော်ဟိုဘယ်လိုခေါ်မလဲကိုချင်းစားပေးကြတယ်ဗျကျွန်တော်ကလည်းသူတို့9နာရီပိတ်တယ်ဆိုတော့အော်သူတို့လည်းနောက်ကျမှလာတယ်ကစားပါသေးဆိုပြီးတော့အဲ့လို9နာရီခွဲလောက်ထိခွင့်ပြီးကျွန်တော်စားကြရင်တော့နည်းနည်းတော့နောက်ကျတယ်ကိုကျွန်တော်က9နာရီခွဲဆိုအေးရထားပြီကိုကျွန်တော်ကဒီမှာခြင်းက9နာရီ6နာရီထိုးကနေဖွင့်လာဆိုတော့9နာရီခွဲဆိုရင်အေးရထားအေးရထားရောကျွန်တော်မိုးချိုးပြရတဲ့ကျွန်တော်မနေ့စာပထမဆုံးစတာကျဲဥပြုတ်အလုံး20ဟုတ်ကဲ့အလုံး20အနှစ်တော့မပါဘူးဗျအဲ့ကျဲဥပြုတ်အကာကိုကျွန်တော်ငပြောသီးတို့ပြားရည်နည်းနည်းတို့အဲ့ဒါကိုကျွန်တော်ကအဲ့ကျဲဥအကာနဲ့ဟိုချိန်လိုက်တယ်ချိန်ပြီးတော့ဖြော်ပြီးတော့မှကျွန်တော်အဲ့ဒါစားတယ်ပြလို့ရှင်ပေါင်ပေါင်ကြမ်းပေါ့ပေါင်ပေါင်နှစ်ချက်လောက်ကျွန်တော်စားတယ်ပြီးမှကျွန်တော်ကတန်တန်းနေပြရင်လည်းကျွန်တော်ကစားတယ်ဗျကစားလို့ပြီးသွားတဲ့အချိန်အခုလို့ပေါ့နေ့လယ်12နာရီဝန်းကျင်ဆိုရင်ဒါနေ့လယ်စားကိုအခုအတိုင်းပဲဟိုအသားကတော့ဒီနှစ်မျိုးပေါင်း85ကျပ်သားလောက်ရှိမယ်
ော့တခါစားရင်အဲ့လိုစားတဲ့အသီးရွက်တွေကိုအစုံစားတယ်အဲ့လိုစားရင်ညဘက်ကိုလည်းအဲ့လို85ကျောက်စားတော့အသားကတနေ့ကိုတပိတ်သားခွဲလောက်အဲ့ဝင်းချင်းလောက်ရှိတယ်ပြအဲ့ဒါစားတယ်စားပြီးတော့ကျွန်တော်ဒီနေ့လေစားစားပြီးရင်ကျွန်တော်နှိခင်းဘက်ကိုကျွန်တော်ကတန်တန်းကိုခဏနားတယ်12နာရီနဲ့3နာရီကြာတာကျွန်တော်အနားယူချိန်ပေါ့အဲ့ဒီချိန်မှာကျွန်တော်ဘာမှမပြတော့ကျွန်တော်နားနေတယ်နားပြီးတော့ကျွန်တော်3နာရီမထိုးခင်ဟိုအေးရထားပြီးတော့ရေမိုးချိုးပြီးတော့အဲကျွန်တော်ခုနလိုပဲမနေ့စားစားတယ်လို့ပဲကျဲဦးအလုံး20နဲ့ငပြောသင်းနဲ့ပြားရည်နဲ့ပြန်ပြီးတော့နောက်တစ်ချိန်ပြန်တောက်တယ်ပြန်တောက်ပြီးတော့ကျွန်တော်တန်းန်းနေပြတယ်အဲပြနေရင်လည်းဟိုကတော့9နာရီဝင်းကျက်လောက်ကြာတော့ဘိုက်တစ်ခါပြန်စားရောဘိုက်တစ်ခါစားတော့အဲ့ခါမှတော့ဥမာခောက်ဆွဲသုံးတို့နော်ပြီးလို့ရှိရင်တစ်ခါလေးကြာလို့ရှိရင်လည်းပေါင်မုတ်မီးကင်တို့အဲ့ဒါလေးကြောအစာပြေထပ်စားတယ်ဟိုပါတော့ဟိုဒီနေ့လေ3နာရီနဲ့ည9နာရီခွဲလောက်ဆိုတော့အစားအချားတက်မှလည်းဟာနေတော့ဘိုက်ကစားသေးတယ်အဲ့ဒါညကြမှအခုလို့နောက်တစ်ချိန်ကျွန်တော်ကထပ်ပြီးတော့စားတယ်အဲ့အဲ့ဒါတော့ဟိုကျွန်တော်စားတဲ့တနေ့တာရဲ့ဟိုပုံမှန်အချိန်စရားလေးပါပဲဟိုတခြားဈားထဲမှာတော့စားလေးစားတာတိတ်မရှိပါဘူးဥပမာကျွန်တော်တန်းတန်းပိတ်တဲ့တနင်္ဂနွေရက်လောက်ဆိုရင်တော့အပြင်မှာထွက်ပြီးတော့တစ်ခါလင်မီတာစုနဲ့သွားစားရတော့ပဲရှိတယ်အဲ့အဲ့သွားစားတာခါကျတော့ဟိုပို့ပြီးတော့တော့စားပြက်တယ်ပြပို့ပြီးစားပြက်တယ်ဆိုတော့ဟိုကျွန်တော်ကအပြင်သွားရဆိုရင်ထမင်းမစားတော့ဘူးအခုလိုထမင်းမပါတော့အသေးရပါတယ်အသားငါးတွေပါတဲ့ခါကျတော့အဲ့ခါကျတော့ဟိုနှစ်ပိတ်သားခွဲအဲ့လိုဝင်းချင်လောက်ရှိမှာပေါ့အဲ့လောက်တော့စားပြစ်တယ်ဗျအဲ့ဒါလဲတစ်ပတ်တစ်ခါနှစ်ပတ်တစ်ခါအဲ့လောက်ရှားပါတယ်အဲ့လောက်မှသွားပြစ်တယ်စိုင်နေလဲအားနာလို့ဟုတ်ကဲ့လူအများစုကလေအလုတ်ကိုနေမှာပြီးလောက်ကြတယ်ညကြရင်ဘာမှမလောက်ကြတော့ဆိုတော့ညမှမလောက်တော့တဲ့ခါကျတော့စားပြီးတာနဲ့သူကဟိုဘာမှမလောက်တော့တဲ့ခါကျတော့လှုပ်ရှားမှုရှိတယ်ဒီအစာချေတဲ့အနေထားအသိနေလေစားတော့မကြေးဘူးပေါ့ဟိုနေလေစားကိုဟိုမှာအသား30စားထမင်းတစ်ပတ်ကန်စားတာအစာကြေးတာမြန်ပြီးလဲညဘက်ကျတော့အသားအဲ့လိုစားလို့အစာကြေးတယ်မမြန်ပေါ့ညဘက်သူကအလုံးမှမလုပ်ကြတော့အဲ့တော့အစာစားပြီးလို့ရှိရင်တော့ချက်ချင်းဟိုအနာယူနေတာတို့အိတ်နေတာတို့ဖုံးထိုင်သုံးတာဆိုအဆင်မပြေဘူးဗျအစာစားပြီးလို့ရှိရင်တော့နည်းနည်းပါးပါလှုပ်လှုပ်ရှားရှားလေးပေါ့အိမ်မူကိစ္စလှုပ်တာလေးတို့လမ်းလျှောက်လှုပ်တာလေးတို့နော်ဒီတိုင်းတာမန်ကြီးလမ်းလျှောက်နေမယ်ဆိုရင်တော့ဟိုကိုယ်အိမ်အလုံးလည်းမပြေးဘူးနော်အစာရက်ကြေးတာမှန်တယ်အဲ့တော့ဟိုတစ်ချက်ကောက်နှစ်ချက်ပြဆိုတို့ထမင်းစားပြီးတာနဲ့ကို့အိမ်မူကိစ္စလေးတွေအလုပ်လေးတွေလုပ်ကြမယ်ဟိုသားသမီးဆိုလည်းမိဘတွေဝိုင်းကူကြမယ်ဟိုဟိုဟာပြီးတော့အိမ်တော်တဲ့အမျိုးသမီးဆိုလည်းကို့ရဲ့အိမ်ဝေယာဝက်စားကိစ္စတွေဖျားခန့်ကိစ္စတွေလုပ်ကြမယ်ဟိုအိမ်တော်ဦးစီးဆိုလို့ရှိရင်လည်းဒီလိုပဲကို့ဇနီးမယားရဲ့တာဝန်တွေကိုလုပ်ပေးကြကို့သားသမီးဘာလဲလိုရလဲပြောဆိုဆုံးမကြမယ်ဒီလိုလေးပေါ့အဲ့တော့စားပြီးတာနဲ့ဟိုဖုန်းနှိပ်နေတာ TV ကြည့်နေအိတ်နေတာဆိုရင်တော့ဒါကတော့ညဘက်ဟိုညနဲ့စားမစားတဲ့အဲ့တော့ကျွန်တော်ကတော့တခါလေးကြာရင်ညဘက်ဒီဟို2နာရီ3နာရီတရင်လို့တာရှိတယ်အဲ့ခါကျလည်းကျွန်တော်ကခုနကပြောလို့ကျုပ်ပြုတ်အလုံး20လောက်ကျွန်တော်ထထစားတယ်အဲ့လိုတော့အဲ့ညဘက်ကလည်းမကြာခဏတော့အဲ့လိုတပတ်ကို3-4ချိန်တော့ထထနိုးတတ်တယ်ဒါကနိုးရင်ဘိုက်ကစားနေဘိုက်စားကျွန်တော်မနေ့တည်းလှုပ်ထတာကျွန်တော်ညဘက်ကိုစားရတယ်မနေ့ကျမှအသက်ပြန်လှုပ်အဲ့လိုစားတယ်ပုံမှန်ကတော့အခုက short လိုက်ပြအခုကတော့ဟိုလောက်ပဲစားရတယ်အလုံး40 50ပေါ့အဲ့လောက်ပဲစားရတယ်ဟိုတော့ဆိုရင်တော့ဟိုအလုံး100 120အဲ့လောက်စားတယ်ဟုတ်ကဲ့ဟိုတော့ကတော့ပြိုင်ပွဲကလည်းနီးနေတာ哦ပြိုင်ပွဲနီးတော့အခုကြာတော့ပြိုင်ပွဲကလည်းနည်းနည်းဝေးတဲ့ခါကြတော့ဟိုပြီးတော့ခိုးတော့ကကျဲဦးအလုံး100 120စားတယ်ဆိုတော့ကျွန်တော်အသားမစားဘူးဟိုပြိုင်ပွဲနီးရင်ကျွန်တော်အသားတွေကိုမစားတော့ကျဲဦးပဲစားတယ်အဲပြိုင်ပွဲဝေးပြီဆိုရင်လည်းကျွန်တော်ကျဲဦးကိုမစားတော့ဘူးအသားတွေပဲအများကြီးစားတယ်အသားကိုတပိတ်သားခွဲနှစ်ပိတ်သားလောက်စားတယ်နှစ်ဖက်မျှအောင်စားရတာပေါ့ဟိုအသားကိုလည်းဒီတပိတ်သားခွဲဝင်းချက်လောက်ပဲစားတယ်ကျဲဦးကိုလည်းအလုံး50-60လောက်ပဲစားတယ်နှစ်ဖက်မျှအောင်ပဲစားရတော့ဟုတ်ကဲ့စားတော့ကဟိုလေနံပါတ်1ထဲမှာပါတာပဲဗျဘာလို့ဟိုကျွန်တော်တို့ဥမာဒီအားကစားရုံတွေမှာဖြစ်စေတခြားနေကိုလေးချိန်6အောင်အောင်ကစားတယ်ကျမ်းမအောင်ကစားတဲ့သူတွေကလည်းဟိုကျမ်းမကြီးတော့လိုက်နေတာပဲဒါရင်းနဲ့အစားတော့ကဂီယူမဆိုင်ကြဘူးဥမာဂျင်းကပြန်သွားဓာတ်ပေါက်တွေစားရတယ်ဝက်သားတုတ်တုတ်တွေစားရတယ်ခောက်ဆွဲကြော်တွေစားရတယ်ဆိုရင်လည်းဒီကိုလေးချိန်အကြမှာမဟုတ်ဘူးပြီးလို့ရှိရင်ကျမ်းမကြီးအရာလဲဒီအစားတော့တွေကဟိုပုံမှန်မူတီတာဟိုဥမာတချို့ကအစီစားမှဝိတ်တက်တယ်အဲ့လိုလူတွေကထင်နေကြတယ်အဲ့ကြောင့်အစီမစားရဘူးတခြားဟာတွေစားရတယ်လည်းရှိကြပဲဥပမာဟိုဝသားတုတ်တုတ်မစားဘူးရေကဲမုတ်တော့စားတယ်အဲ့လိုမျိုးကြီးလည်းရှိကြတယ်တော်တော်များများလေကျွန်တော်ကျမအခုထိဟို5 6လကစားနေတဲ့သူတွေတောင်မှရေကဲမုတ်တွေကိုစားရနေကြတော့အဲ့ကျွန်တော်လည်းခဏခဏပြောတာပဲအဲ့တော့ဟိုရေကဲမုတ်နဲ့ရေကဲမုတ်ပေါ့ဒါဆိုဘယ်လိုရေကဲမုတ်ကိုစားမလဲဆိုတော့တကယ်ဟိုအသီးရွက်အသီးနှံနဲ့လှုပ်ထားတဲ့ရေကဲမုတ်မျိုးကိုစားပေါ့နော်ဟိုတကယ်ဟိုအာဟာရပြည့်ရေကဲမုတ်တော့အဲ့လိုမဟုတ်ဘဲနဲ့တရားတွေအများကြီးရေကဲမုတ်ခပ်ပေါ်ပေါ်ရေကဲမုတ်ဟိုဈေးပေါ်ပေါ်ရေကဲမုတ်စားရင်တော့အဆိုးကျုပ်ဖြစ်မှာပဲလေအဲ့လိုဖြစ်မှာဗျအဲ့တော့တခြားဟိုအသားငါးလေအဲ့လိုပဲကျွန်တော်ဒီမှာချက်သားခင်စားတယ်တချို့ဆိုမေးပါရဒါဟိုသူများစီးပွားရေထိခိုက်တော့မဟုတ်ပါဘူးဟိုမစားတဲ့နဲ့ဟိုချက်ခင်နေရှိတယ်လေလမ်းဘေးတွေမှာအဲ့ဒါမျိုးကြတော့အချမ်းမိုက်တဲ့
ထိခိုက်တာပေါ့သူတို့ကဟိုစောင်းစီတွေတုံမဲ့ကင်းမဲ့ပြီးလို့ရှင်လဲကျွန်တော်တို့ဗမာချက်မဟုတ်ဘောဟို CB ချက်တွေဖြစ်မှာပေါ့เนาะအဲ့လိုချက်ပွားကြီးလေအဲ့ဒါကြီးတွေစားတဲ့ခါကျတော့လဲအဆင်မပြေဘူးဗျအဲ့တော့ဒီအစားတောက်ကကျန်းမာရေးကိုနံပါတ်1အဓိကအထောက်အကူဖြစ်စေသလိုနံပါတ်1အဓိကဆိုးကျိုးလဲပေးနိုင်တယ်ဗျ